သာသနာတော်နှစ်2560ပြည့်နှစ်ကောဇာတက္ကရာ1388ခုနှစ်တစောင်းလုံးလဆန်း17ရက်2016ခုနှစ်နိုဝင်ဘာလ17ရက်ရန်ကုန်တိုင်းဒေသကြီးမရန်ကုန်မြို့နယ်သာသနာရေးနှင့်ယဉ်ကျေးမှုဝန်ကြီးဌာနသာသနာတော်ထွန်းကားပြန်ပွားရေးဦးစီးဌာနသုသီရိဗိမာန်တော်အတွင်ဆင်းကျင်းပပြုလုပ်အပ်သည်ဓမ္မပူဇာအထူးဓမ္မသဘင်ပွဲ၌ရန်ကုန်မြို့မိခင်ကြီးတော်ရင်ရင်မြင့်ဤ62နှစ်ပြည့်မွေးနေ့အလှူအဖြစ်သာသမီများဖြစ်ကြသောဒေါက်တာမြင့်ကျော်ဦးဒေါက်တာစောမြင့်ဦးသာဥတိဟာ၌တော်မြတ်တန်တာဦးမိသားစုတို့၏အမတဒါနဓမ္မဒါနအဖြစ်ဖြင့်ဟောကြားအပ်သောတရားနှင့်ဝေးလင်ဖယားနှင့်ဝေးပြီးကျောင်းတရားဒေသနာဒီနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဖျား၏မဟာကရုဏာကုံကိုအာယုပြုကာတိကျူးဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတခါထာကိုရွတ်ဆိုပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပကောတိဟိပိယပမေယံကာလံကရုံတောတိတောကလံတိခေရံကတောလောကဟိတယနာထောနမောမကာရုဏိကတတတယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဂုံမောင်ခါသဖြင့်နာထမြညာကျေရှင်တော်မြတ်ဖရာသည်ကပ္ပကောတိဟိပိဂရေကဘာအရေအတွက်သင်္ချာတို့ဖြင့်တော်လဲအဘေမေယံရေအတွက်တိုင်းဒါဖော်ပြခြင်းဟာမစွမ်းနိုင်ပါသောကာလလေးအသင်ချေသိမ့်နေကဘာရှိကြသောကာလပတ်လုံးလောကဟိတယတတ္တလောကဤအကျိုးစီးပွားအလို့ငါအတိဒုက္ခရာနိဥ္စာအသက်ချေလဲအင်္ဂါမေတ္တာကြီးမှသမိတာနှင့်သက်ထားသနေဆွေနေကြီးဟုကျက်တိထဝေငါသက်အစုအလုံးခဲရင်တော်ဟူတို့ကိုကရုဏတော်ဖျားဖြစ်ရန်ဤတန်ကြိုးကိုအာထုတော်မူရသည်ဖြစ်၍ခေရန်လက်ချီပြလုံးအသက်ဆုံးလည်းရဲ့နှလုံးစိတ်ဝံကိုရောဤဗမန်ခြင်းတို့ကတောဘဝတဏ္ဍာချိန်ခါများစွာရောက်တော်မူခဲ့ရရှာလိမ့်မည်မဟာကရုဏီကတောတတ္တဝါများယဝေသားကဲ့သို့တနာချစ်ခင်မှာကရုဏာရှင်ဖြစ်တော်မူသောတသတ္တထသဝိနည်းများစွာတတ္တဝါဤချမ်းသာစီးပွားလိုလားတောင်းတဘုံမောင်ခါသည်ဖြင့်နာထမြညာထိုရှင်တော်မြတ်ဖရာအားနမောယုတိပြောင်းပြောင်းမှန်ကိုလျော်၍ကရောယုကျိုးရှိခိုးခြင်းသည်အထုဘဝတုစင်စစ်ပသွေဖြစ်ပါစေတည်းတရားနဲ့ဝေးတယ်ဖယားနဲ့ဝေးပြီသက်သာပြားရဲ့ဆုံးမစကားတွေနာယူမှတ်သားရှင်ညိုလေးစားကြတဲ့ဘုရားဗလာဝင်သူတော်စင်တွေနေတယ်ဖယားကိုကိုးကွယ်တာဘာအတွက်ကိုးကွယ်တာလဲလို့ဆိုတရားသိဖို့ကိုးကွယ်တာဖြစ်တယ်ဆရာဝန်စီသွားတယ်ဆိုလို့ရှိရင်ဘာအတွက်သွားကြတယ်လို့ဆိုယောဂပျောက်ဖို့ဆေးဝါးသိဖို့သွားကြတာဆရာဝန်ကဆေးပဲညွှန်မှာပဲဖြစ်တယ်အဲ့ဒီဆေးကိုတောက်သူဟာယောဂရှင်ကိုယ်တိုင်ကဖြစ်တယ်ထို့တူပဲတခြားဘာသာဝင်တွေနဲ့မတူဘူးအလေးနဲ့စဉ်းစားကြည့်ဘုရားကိုကိုးကွယ်တာဟာစီးပွားတက်ဖို့ကိုးကွယ်တာလည်းမဟုတ်ဘူးအသက်ရှင်ဖို့ကိုးကွယ်တာလည်းမဟုတ်
စီးပွားတက်ဖို့ဆိုရင်စီးပွားတက်ခြင်းအကြောင်းကိုပဲလုပ်ရမှာဖြစ်တယ်အသက်ရှည်ခြင်းနဲ့ဆိုရင်အသက်ရှည်ခြင်းအကြောင်းကိုပဲလုပ်ရသူ့အကြောင်းနဲ့သူရှိတယ်အဲ့တော့ဘုရားကိုကိုးကွယ်တယ်ဆိုတာမှန်တရားသိကိုကိုးကွယ်တာဖြစ်တယ်မှန်တရားသိကိုမကြိုးစားပဲနဲ့မြတ်စွာဘုရားကိုကိုးကွယ်စိတ်ကချင်းဖြင့်စီပါဥစ္စာတွေတိုးတက်မယ်ရှားဒုကုန်တွေစိတ်စိတ်တွေတိုးတက်လာမယ်လို့ဆိုရင်ညောင်မှန်းချက်တွေနဲ့ကိုးကွယ်မယ်ဆိုလို့ရှိရင်လွဲချော်နေတဲ့ကိုးကွယ်မှုလို့ဆိုရမှာဖြစ်တယ်မြတ်စွာဘုရားကိုယ်တိုင်ကိုယ်ကလည်းပဲဒီလိုအဓိပ္ပာယ်မျိုးတွေနဲ့ဟောကြားထားတာဖြစ်တယ်အဲကြောင့်ဘုရားဝတ္တဝိသူတို့စင်နေအနေနဲ့ကိုးကွယ်တယ်ဆိုတာဘုရားစီက blessing ရခြင်းကိုကိုးကွယ်တာမဟုတ်ဘူးတခြားဘာသာတွေဘုရားသခင်ရှေ့မှာဒူးထောက်ပြီးတော့ prayer လုပ်ကြတယ် prayer လုပ်တယ်မဆာဖို့ blessing ပေးဖို့ညှို့လင်းကြဘုရားဘာသာဝင်တွေအဲ့ဒါကိုလိုက်လို့ရမှာမဟုတ်ဘူးဘုရားဘာသာဝင်တွေအနေနဲ့မြတ်စွာဘုရားကိုကိုယ်ဝဲစိတ်ကချင်းဟူသည်တရားသိဖို့သာကိုယ်ဝဲစိတ်ကချင်းဖြစ်တယ်ထိုတရားသိအောင်မိမိကိုယ်တိုင်ကြိုးစားမြတ်စွာဘုရားကလုံးတဲ့နာနဲ့မလုံးတဲ့နာခွဲခြားဟောမယ်အမှားနဲ့အမှန်ကိုခွဲခြားဟောမယ်မိမိကိုယ်တိုင်ကအမှားနဲ့အမှန်ကိုသိနိုင်တဲ့ဉာဏ်စွမ်းအားမပြည့်စုံဘူးလုံးတဲ့နာနဲ့မလုံးတဲ့နာကိုခွဲခြားသိနိုင်စွမ်းမရှိဘူးဒါကြောင့်မို့မိမိကိုယ်တိုင်အမှားနဲ့အမှန်သိဖို့လုံးတဲ့နာနဲ့မလုံးတဲ့နာသိဖို့မြတ်စွာဘုရားကိုကိုးကွယ်ကြအဲ့တော့မြတ်စွာဘုရားကဟောပြောပေးတယ်ဘယ်ဟာလုံးတဲ့နဲ့ဘယ်ဟာကမလုံးတဲ့ဘူးဘယ်ဟာကအမှားဘယ်ဟာကအမှန်ခွဲခြားဆုံးဖြတ်ဟောကြားဆုံးမပေးတဲ့မြတ်ဘုရားရဲ့ဆုံးမတွေကိုယ်တိုင်လိုက်နိုင်ခြင်းသုံးခုမပြုဘူးဆိုရင်အကျိုးသက်ရောက်မှုဖြစ်မှာမဟုတ်ဆရာဝန်ပေးတဲ့ဆေးမတော့တဲ့ယောဂတွေဟာယောဂပြောင်းမှာမဟုတ်ဘူးထို့တူပဲမြတ်စွာဘုရားဆုံးမတဲ့အတိုင်းရှောင်ရမှာမရှောင်ဘူးဆောင်ရမှာမဆောင်ဘူးဆိုလို့ရှိရင်ကောင်းကျိုးချမ်းသာရဖို့ရချောင်းရှိဘူးလက်တွေ့အမြဲတမ်းကြားတယ်မြတ်စွာဘုရားရဲ့အဆုံးအမတရားတွေဖြစ်တယ်လူတွေဟာများသောအားဖြင့်နတ်ကိုးကွယ်တဲ့အစင်လာကြီးတစ်ခုတည်းကရုံးထွက်လာကြတာဖြစ်တယ်ဒါကြောင့်မို့နတ်ကိုးကွယ်တဲ့အစင်လာတစ်ခုကရုံးထွက်လာတာဖြစ်တော့ကြောင့်မြတ်စွာဘုရားကိုလည်းပဲနတ်တို့ကိုကိုးကွယ်တဲ့အနေအထားမျိုးယူဆပြီးတော့မြတ်စွာဘုရားထံ blessing တို့ဆုတောင်းတာတို့ဆုပန်တာတို့ဒီလိုလုပ်လာကြဖြစ်တယ်တကယ်ကတော့မြတ်စွာဘုရားကိုယ်တိုင်ကဟောထားတာရှိတယ်ဆုတောင်းလို့သာရာစတန်းဆိုလို့ရှိရင်တဲ့လူတွေဟာဘသူမှအောက်တက်ကြမှာလည်းမဟုတ်ဘူးအာလုံးတော်မှာလည်းမဟုတ်ဘူးဘာလို့လဲဆိုရင်လူတိုင်းဟာအကောင်းကြိုက်ကြတာအရေးဆိုအကောင်းပဲတောင်းရမှာဖြစ်တယ်ပေါ့အကောင်းကိုတောင်းလို့ရာစတန်းဆိုရင်လူတွေဟာအကုန်အကောင်းကြီးပဲရကြတယ်သို့တော်တကယ်ကြည့်မယ်ဆိုရင်ဆိုးတွေ့တဲ့လူရှိတယ်အကောင်းတွေ့တဲ့လူရှိတယ်ကောင်းစားတဲ့လူရှိတယ်မကောင်းစားတဲ့လူရှိတယ်ဒီလိုကွဲပြားခြားနားခြင်းဟာသူ့ရဲ့လုပ်ရပုံမှာမူတည်ပြီးတော့ကွဲပြားခြားလူတွေရဲ့လုပ်ရတဲ့စိတ်တွေသဘောထားကိုစေတနာလို့ခေါ်တာပဲအဲ့ဒီစေတနာကိုပဲကံလို့ပြောတာနော်ကံဆိုဒီမှာလူတွေကကံကောင်းတယ်ကံကောင်းမှုနဲ့ဒီကိုယ်လုံးရပုံမှာရှုမြင်သုံးသပ်ခြင်းမရှိဘဲနဲ့ညောင်မှန်းကြည့်ထားတယ်ငါကံကောင်းငါကံကောင်းတယ်ဆိုတာပစ္စုပန်လုံးရပုံမှာညောင်မှန်းကြည့်ခြင်းမရှိဘဲနဲ့ကောင်းကောင်းမှုကံမကောင်းမှုပုံမှာသွားပြီးတော့ဆုံးဖြတ်ပြီးနေကြတာဖြစ်တယ်ပေါ့ဒါဟာအမှန်တရားမဟုတ်ဘူးမှန်တရားမဟုတ်ဘူးကံကောင်းတယ်မကောင်းဘူးဆိုတာကိုပစ္စုပန်လုံးရနေပဲတချို့ဆိုင်အတိတ်ကံဆိုတာမရှိဘူးလားဆိုရှိတယ်ထိုအတိတ်ကံရဲ့အကျိုးသက်ရောက်လာတဲ့အခါအတိတ်တုန်းကလုပ်ခဲ့တဲ့မကောင်းတဲ့ကံတွေကမကောင်းတဲ့အကျိုးပေးတာမျိုးကြုံတတ်တယ်အတိတ်တုန်းကလုပ်ခဲ့တဲ့ကံတရားတွေကကောင်းကျိုးကိုထုတ်လုပ်တဲ့အကျိုးမျိုးကြုံတတ်တယ်အဲ့ဒါကိုသာကြည့်ပြီးလူတွေက
အတိတ်ကလုပ်ခဲ့တဲ့ကံကိုရည်မြော်ပြီးတော့ကံကောင်းတယ်မကောင်းဘူးပြောနေကြတာတကယ်ကတော့အတိတ်ကဟာဆိုတာပြင်လို့ရတဲ့အရာမဟုတ်ဘူးနော်လုပ်ပြီးသားကိစ္စတစ်ခုဟာဘယ်လိုမှပြင်မရအောင် What have been done cannot be undone ကိုလုပ်ပြီးသားအလုပ်တစ်ခုဟာမလုပ်ဘူးလို့မှမရှိဘူးလုပ်ပြီးသွားတဲ့အရာကိုဘယ်လိုလုပ်ပြင်လို့မရမနေ့ကဖြစ်ခဲ့တဲ့အရာဒီကနေ့မှမဖြစ်ခဲ့ဘူးလို့ပြောလို့မရဖြစ်ပြီးသားဖြစ်ပြီးရင်ပြီးသွားပြီလေပြီးတော့အလောတူကလည်းလုပ်ပြီးသွားပြောစရာစကားလည်းပြောပြီးသွားအဲ့ဒါကိုမပြောဘူးလို့ပြင်လို့ရတာမှမဟုတ်တာဒါကြောင့်ဘာပဲဖြစ်ဖြစ်လုပ်ပြီးသားတစ်ခုလုပ်ပြီးသားဖြစ်သွားအဲ့တော့နောင်လုံးမဲ့အခုလောလောဆယ်လုပ်နေတဲ့အပေါ်မှာလား mindfulness အာယုစိုက်ဖို့လိုအပ်တယ်ပေါ့ပြီးသားကိစ္စတွေပေါ်မှာပြန်ပြီးတော့တွေးတောပူပန်နေစရာလည်းမလိုဘူးသို့တော့သင်္ကန်းစာလို့ယူရမယ်ငါပြောလိုက်တာမှားတယ်နောက်တာမျိုးမပြောမိအောင်တတိထားမယ်ငါလှုပ်လိုက်တာမှားတယ်ဒါမျိုးတော့မလုပ်မိအောင်သင်္ကန်းစာယူထားရမယ်ဆိုတဲ့အတိမျိုးကတော့တန်ဖိုးရှိတယ်အတိမျိုးပဲဖြစ်တယ်အဲ့ဒါလို့စဉ်းကျင်စဉ်းစားပြီးပစ္စုပန်လောက်ရပစ္စုပန်ပြောဆိုမှုကိုသာလေခရုတစိုက်လောက်ချမှာဖြစ်တယ်ပစ္စုပန်ကိုပြင်မှအတ္တကကောင်းဖို့ရမှာဖြစ်တယ်အတိတ်ဆိုတာပြင်လို့မရတော့ဘူးဘာကြောင့်တိတ်ဆိုတာပြီးခဲ့ပြီလေပြီးခဲ့တဲ့အတိတ်ကိုပြန်ယူလို့မှမရဒါကြောင့်မို့ပြီးခဲ့တာတွေအတွက်ပူဆွေးတော့ကရောက်ချင်းဆိုတာတွေမရှိတော့ဘူးအမှန်မြင်ခြင်းနဲ့သင်္ကန်းစာယူခြင်းနဲ့တာလေအတိတ်ကိုပြန်ပြီးသုံးသပ်ကြရတာဖြစ်တယ်အတိတ်ကိုသင်္ကန်းစာယူပြီးတော့ပစ္စုပန်မှာအမှားမရှိအောင်ကိုယ်ကိုပြုပြင်ဆောင်ရွက်ကြရမှာဖြစ်တယ်ပြုပြင်ဆောင်ရွက်ခြင်းအဖြစ်ဖြစ်ပေါ်လာတဲ့အနာဂတ်ဒီအကောင်းဖြစ်လာမှာဖြစ်တယ်အနာဂတ်ကောင်းရင်ပစ္စုပန်ကောင်းဖို့လိုတယ်လူတယောက်ရဲ့ပစ္စုပန်လုံးရကိုကြည့်ပြီးတော့အနာဂတ်အဆိုးကောင်းကိုဖော်ပြောလို့ရဒီကနေ့ခေတ်ပြောနေကြတာပစ္စုပန်ကိုကြည့်ပြီးအနာဂတ်ကိုဟောနေတာ weather cast ဆိုလို့ရှိရင်လည်းကြည့်လေမိုးလေဝသပညာရှင်တွေကဘာကြည့်ပြီးတော့မိုးရွာမယ်ဘာကြည့်ပြီးတော့လေမုန်တိုင်းတိုက်မယ်ပြောကြလဲဖြစ်ပေါ်နေတဲ့ပင်လယ်ထဲမှာဖြစ်ပေါ်နေတဲ့အနေအထားတစ်ခုကိုကြည့်ပြီးသူတို့ဟောကိန်းထုတ်တာဖြစ်အဲ့တော့ပစ္စုပန်လောက်ရကိုကြည့်ပြီးတော့အနာဂတ်ဖြစ်ပေါ်လာမှာဟောကိန်းထုတ်တယ်အဲ့ဒီသဘောမျိုးပဲကိုလုပ်နေတဲ့လုပ်ငန်းတစ်ခုကိုကြည့်ပြီးတော့အနာဂတ်ဘာဖြစ်မယ်ဆိုတာကိုယ့်ကိုဟောကိန်းထုတ်နိုင်ကိုယ့်ရဲ့နေစဉ်လှုပ်ရှားသွားလာပြောဆိုနေတဲ့စိတ်ထဲမှာကြံစည်စိတ်ကူးနေတဲ့အရာတွေဟာအပြစ်ကင်းတဲ့အရာလားပြောနေတဲ့စကားတွေဟာအပြစ်ကင်းတဲ့စကားတွေလားနေစဉ်လုပ်နေတဲ့အလုပ်တွေဟာပြစ်ကင်းတဲ့အလုပ်တွေလားလို့ဒါကိုပဲဆင်ခြင်သုံးသပ်ဖို့လိုအပ်တယ်အကောင်းတွေလုပ်နေလို့ရှိရင်အကျိုးတရားပေါ်လာတဲ့အနာဂတ်ဟာအကောင်းပဲဖြစ်မှာအဆိုးတွေလုပ်နေပြီးတော့အနာဂတ်မှာအကောင်းဆိုတာမျှော်လင့်ဖို့မရနိုင်ဘူးမျှော်လင့်နိုင်စွာလည်းမရှိဘူးအဓိကအနာဂတ်မှာတင်အကောင်းမဖြစ်ဘူးဆိုရင်နောင်ဘဝဆိုတဲ့အနာဂတ်တွေမှာလည်းဘယ်လိုမှကောင်းစားလာမှာမဟုတ်ဒါကိုယ့်ကိုဟောကိန်းထုံးနိုင်တယ်ဒါကြောင့်မို့ပစ္စုပန်ကောင်းမှုကိုအာရုံစိုက်ဖို့မြတ်စွာဘုရားဝိပဿနာကျင့်စဉ်ကိုဟောတဲ့အခါလဲဒီလိုပဲဟောတာပဲလေအတိတနန္နောကပိယမဲအတိတ်ကိုပြန်သွားမနေတဲ့သင်္ကန်းစာယူုံလောက်ပဲကျိုးရှိမယ်အတိတ်ဟာပြင်လို့မရတော့ဘူးနော်ဘာလို့အတိတနန္နောကပိယအတိတ်ကိုပြန်သွားမနေနဲ့နော်နပတိခင်ခေအနာဂတံအနာဂတ်ကိုလည်းသေချာပေါက်ကြီးမျှော်လင့်ချက်ထားမနေနဲ့မဖြစ်သေးတာကိုစိတ်ကူးရင်မနေနဲ့လို့သူဆိုဘာကြောင့်လဲဆိုရင်နော်ယတ္တိတံပါဠိပဟိနန္တံအတိတ်ဆိုတာပြီးခဲ့ပြီတဲ့ကြောက်သွားပြီတဲ့မရှိတော့အပ္ပတေသအနာဂတံအနာဂတ်ဆိုတာလည်းရောက်လာသေးတာမဟုတ်သေးဘူးအတိတ်ကပြီးခဲ့ပြီအနာဂတ်ကကိုယ်နဲ့မဆိုင်သေးဘူးဒါကြောင့်မို့ပစ္စုပန်နဲ့စယောဓမ္မံတထဝိပဿတိလက်ရှိဖြစ်ပေါ်နေတဲ့အနေအထားတစ်ခုအလေးနဲ့အထားဆင်ញင်သုံးသပ်ပြီးအလုံးလုံးပါလို့ဆိုလိုတယ်
ဒါမြတ်စွာဘုရားရဲ့စကားတော်အရာဝိပဿနာကျင့်စဉ်တစ်ခုကိုလမ်းညွှန်မှုပြုတာဖြစ်တော်လဲပဲစဉ်းစားကြည့်လေဘဝခရီးရှောင်လန်းနေတဲ့ပုဂ္ဂိုလ်တွေဒီအတိုင်းပဲလို့ဒီတိုင်းပဲလို့စီးပွားရှာတဲ့လူပဲဖြစ်ဖြစ်နော်ဘယ်ကိစ္စပဲလုပ်တာပဲဖြစ်ဖြစ်ပညာရေးကိစ္စလုပ်တာပဲဖြစ်ဖြစ်စီးပွားရေးကိစ္စပဲဖြစ်ဖြစ်နော်အတိတ်ကိုသင်္ကန်းစာယုံမှတပါပြန်သွားเสียမလို့အနာဂတ်ကိုလည်းမျှော်လင့်ချက်ကြီးစွာထားကြမလို့ပစ္စုပန်မှာအဓိကထားပြီးဆောင်ရွက်ရမှာဖြစ်ဒါမှအနာဂတ်ကောင်းရလို့ဆိုဒါတိတဲ့မှန်ကန်တဲ့တရားမရှိတော့အလုံးကိုကွန်ကအဲ့တော့မြတ်စွာဘုရားတရားတော်တွေဟာဘာသာနဲ့လည်းမဆိုင်ကိုယ်ွယ်မှုဘာသာနဲ့လည်းမဆိုင်ယုံကြည်မှုဆိုတာနဲ့လည်းမသက်ဆိုင်ဘူးယုံကြည်မှုဆိုတာနဲ့လည်းမသက်ဆိုင်အမျိုးသားအမျိုးသမီးဆိုတဲ့ကွယ်ပြခြားနားမှုနဲ့လည်းမသက်ဆိုင်လူမျိုးနဲ့လည်းမသက်ဆိုင်ဘာနဲ့ဥပမာတူလို့ဆိုရင်တရားဟာဘယ်သူစားစားချုံပါပဲမြတ်စွာဘုရားတရားတော်ဘယ်သူအထုတ်ဒီတရားရဲ့အကျိုးသက်ရောက်မှုပါရရှိမှာဖြစ်တယ်အေးသူကတော့ဘယ်ဘာသာဝင်မှုအကျိုးမသက်ရောက်ဘူးဒီလိုမရှိနိုင်ရေးဆိုတာကလည်းပဲဘယ်သူချိုးအေးမြပြီးတတ်ဆင်သွားမှာပဲဖြစ်တယ်ဘယ်ပုဂ္ဂိုလ်ပဲချိုးလူပဲချိုးတိရစ္ဆာန်ပဲချိုးချိုးသမျှရှင်နဲ့ဆွေးကြောတဲ့ပုဂ္ဂိုလ်တွေကတန်ရှင်းစင်ကြယ်မှုကိုရမှာပဲဖြစ်တယ်မြတ်စွာဘုရားတရားတော်အဲ့ဒီလိုပဲဘယ်သူပဲကျင့်မှုသာအဓိကဖြစ်တယ်မကျင့်လို့ရှိရင်ရေသည်သူ့ဘာသူနေတဲ့အခါလူခန္ဓာကိုယ်မှာရှိတဲ့အငြိကျေးတွေကိုရေကဆေးကြောပေးမှာမဟုတ်ဘူးမိမိကိုယ်တိုင်ဆေးကြောမှာဖြစ်တယ်တရားကလည်းသူ့ဟာသူတရားဘူးတဲ့နေရှားပေါ်မရောက်ရင်ချိုးမှာမဟုတ်ဘူးချိုးတဲ့အရာကသူ့မှာရှိတော့လည်းပဲစားသုံးသူကမစားဘူးဆိုရင်ချိုးခြင်းရတာကိုသူကပေးမှာမဟုတ်ဘူးဒါကြောင့်မို့ဒါတွေကလက်တွေ့ကိုဆင်ခြင်သုံးသပ်ကြည့်လိုက်လို့ဆိုရင်ဒီတမထင်ရှားတယ်ကိုယ်တိုင်လုံးဝမယ်ဆိုတာအလုံးထင်ရှားဒါကြောင့်မို့မြတ်စွာဘုရားကသုတ်တန်တစ်ခုဟောထားတာဒီနေ့နားထောင်ကြည့်တရားနဲ့ဝေးရင်ဘုရားနဲ့ဝေးတရားနဲ့အပြန်အားဖြင့်နားလည်ရတရားနဲ့နီးရင်ဘုရားနဲ့နီးတရားချင်းတရားကိုမြင်လို့ရှိရင်ဘုရားကိုမြင်ရမှာပဲဖြစ်တယ်ဆိုတော့တရားမကျင့်တဲ့ပုဂ္ဂိုလ်တွေဟာဘယ်လိုပဲတရားနဲ့ဝေးနေဘုရားနဲ့ဝေးတဲ့ပုဂ္ဂိုလ်ပဲဖြစ်တယ်ဘုရားကိုယ်ွယ်တဲ့ကိုယ်တရားသိဖို့ကိုယ်ွယ်တာဖြစ်တယ်တရားသိပြီဆိုရင်ဘုရားကိုယ်ွယ်မှုကိစ္စပြီးတယ်လို့တို့ဆိုလို့မြတ်စွာဘုရားရဲ့အနှစ်သာရဒီတိုင်းပဲမြတ်စွာဘုရားကပြိဋိဘံသံဃာနိဗ္ဗာန်ဆိုရင်ရှင်အနန္ဒာကိုခေါ်ခဲ့မြတ်စွာဘုရားကိုကျေးဇူးတင်ကြတယ်အောင်လို့မတရားကိုထုတ်ဖို့ဟောကြားပေးလို့မင်္ဂန်တဲ့လမ်းကြောင်းတွေကိုဟောပြောပေးလို့အားလုံးဘုရားရဲ့အဆုံးအမတရားကိုရလို့ကောင်းကျိုးချမ်းသာရသွားတဲ့ပုဂ္ဂိုလ်တွေကကျေးဇူးတင်ကြကျေးဇူးတင်လို့ကျေးဇူးတုံးဆက်တဲ့အနေနဲ့မြတ်စွာဘုရားကိုလည်းချီးမွမ်းရှိခိုးကြတယ်ပစ္စည်းနဲ့ပူဇော်ကြတယ်မြတ်လို့ကြတယ်ဒါဟာသဘာဝအတိုင်းတုံ့ပြန်နေတာဖြစ်တယ်သို့သောမြတ်စွာဘုရားကဒီလိုလဲချီးမွမ်းရှိခိုးတာတော့ပန်းနေရေချမ်းနေတဲ့ဒီလိုပူဇော်တာမျိုးတွေကိုတန်ဖိုးရှိတယ်လို့ခေါ်သလားလို့ဆိုဒီလိုမဟုတ်မြတ်စွာဘုရားကိုယ်တိုင်ကပွင့်ပွင့်လင်းလင်းဘလို့မေ့ရှိခဲ့တယ်လဲလို့ဆိုအေးစီမီပန်းရေချမ်းတို့နဲ့ငါ့ကိုပူဇော်တာဟာပူဇော်ရမရောက်ဘူးလို့တော့ငါမပြောဘူးဒါကတော့ဩနာဆိုတာဂုံပြုတာဘယ်လိုနည်းနဲ့ပဲဂုံပြုတာတော့မှန်တယ်သို့တော့အကောင်းဆုံးပူဇော်ခြင်းတော့မဖြစ်ဘူးလို့ဟောတယ်နော်ဘုရားကိုပူဇော်ရဆိုတာအကောင်းဆုံးပူဇော်ခြင်းမဖြစ်ဘူးတဲ့စေမီပန်းရေချမ်းနေတဲ့ပူဇော်တာအကောင်းဆုံးပူဇော်ခြင်းမဖြစ်ဘူးအကောင်းဆုံးပူဇော်ခြင်းဆိုတာတရားဓမ္မကိုကျင့်သုံးလိုက်တာချင်းတာလေအကောင်းဆုံးပူဇော်ခြင်းသူတို့ဆိုတာနော်အဲ့ဒါကိုမမေ့လေနဲ့မမေ့ပြိဋိဘံသံဃာနိဗ္ဗာန်ရှင်အနန္ဒာမထေရမြတ်ကိုတိကျပြောတယ်
မြတ်စွာဘုရားပြိဋိဘဆံတော်မယ်ဆိုတဲ့အခါမှာကောင်းကင်ယံကပန်းမိုးတွေရွာချစัจ java လာတိုင်းတစ်သောင်းမှရှိတဲ့နတ်ပြည်မာတွေအားလုံးစုပုံရောက်ချလာပြီမြတ်စွာဘုရားကိုနောက်ဆုံးပူဇော်တဲ့အနေနဲ့ပူဇော်ကြဘုရားဖြစ်ပူဇော်မယ်ဆိုပြီးတော့ပြမာကြီးကပန်းကုန်းတယ်ဆိုတဲ့အဆိုတော်ရှိတယ်နောက်ဆုံးမှာပန်းကုန်းလို့မပြီးဘူးမြတ်စွာဘုရားကတပည့်ဆက်ကြတရားဟောတော့လည်းမမိလိုက်ဘူးပန်းကုန်းလို့နေတာအဲ့ဒါမှကြီးမားတဲ့ပန်းကုန်းကြီးနဲ့ပူဇော်ခြင်းတို့ကြိုးစားနေတာ45နှစ်ဒုပြည့်တာကြာတာကိုနတ်တိပြမာတွေရဲ့တက်တန်းနဲ့ကြည့်လို့စက္ကန့်ပိုင်းမိနစ်ပိုင်းလောက်ပဲရှိအောင်ပါပေါ့ရက်ပိုင်းတော့မရှိနိုင်ဘူးပြမာနဲ့ဆိုရင်တော့စက္ကန့်ပိုင်းအဲ့တော့သူပန်းကုန်းကြီးကဘယ်ပြီးအောင်မလဲနောက်ဆုံးမှာဘုရားပြိဋိဘံဆက်သွားပြီဆိုတော့ပြီးသမျှလေးယူလာပြီးတော့ဘုရားကိုပန်းကုန်းနဲ့ပူဇော်တယ်လို့ဆိုတာရှိတယ်ပေါ့အဲ့တော့အဲ့ဒီပူဇော်မှုတွေဟာဒီစေရနာနဲ့ရသော်ဘုရားကိုပူဇော်တာဖြစ်တော့လည်းပဲပူဇော်ခြင်းတော့ဖြစ်တယ်သို့တော့အကောင်းဆုံးပူဇော်ခြင်း the best honor မဖြစ်ဘူးလို့ဘုရားဟောအကောင်းဆုံးပူဇော်ခြင်းကပါရသော်ဘုရားဟောတဲ့ဆုံးမတိုင်းကျင့်သုံးလိုက်နာခြင်းပါလေဖြစ်တယ်ပေါ့ဒါကြောင့်ဝယ်ဒီအချက်ကိုမေ့ထားဖို့မသိဘူးဘုရားဘာသာဝင်သူတော်စင်တွေအနေနဲ့ဘုရားဘာသာအဖြစ်ခံယူထားတယ်ဆိုတာဟာမြတ်စွာဘုရားရဲ့အဆုံးအမကိုမျက်မျက်နှာနှာကျင့်သုံးမယ်ဆိုတဲ့အဓိပ္ပာယ်ရတယ်ဗုဒ္ဓံတရဏံကိသာမိဘုရားကိုကိုးကွယ်ရဟူ၍စိကပ်ပါတယ်အတိမတ်ပါတယ်ဆိုတော့မြတ်စွာဘုရားရဲ့အဆုံးအမကိုခံယူရမယ်လို့ဒီလိုပြောတာဓမ္မံတရဏံကိသာမိမြတ်စွာဘုရားရဲ့အဆုံးအမတရားတော်အတိုင်းလိုက်နာကျင့်သုံးပါမယ်လို့ဒီလိုဆိုလိုတယ်ဒါကြောင့်ဘုရားနဲ့တရားတရားနဲ့ဘုရားအပြန်အလှန်နော်ဘုရားမြင်မှတရားမြင်ရသော်ဘုရားကိုယ်တိုင်ကယောဓမ္မံပတ္တိသောမံပတ္တိဓမ္မကိုတွေ့မှငါ့ကိုတွေ့မှငါ့ကိုတွေ့ရင်လည်းတရားကိုတွေ့တယ်ဆိုတဲ့ယောမံပတ္တိသောဓမ္မံပတ္တိအပြန်အလှန်ဝိက္ခလိကိုဟောခဲ့တဲ့စကားလေးဟာအဲ့ဒီဓမ္မလေးနဲ့ပြီးတန်မိုးရှိပြီးတတိထားရမယ့်စကားဖြစ်တယ်ဘုရားဘာသာဝင်သူတော်စင်တွေဟာကိုယ့်ကိုတရားဓမ္မကိုလိုက်နာကျင့်သုံးမှုမပြုဘဲဘုရားဆုံးမတွေကိုမလိုက်နာပဲနဲ့ဘုရားကိုကိုးကွယ်စိတ်ကပ်တဲ့ဆိုတဲ့အဓိပ္ပာယ်ဟာအပြည့်အဝရမှာမဟုတ်ဘူးဒါကြောင့်ဘုရားကိုစိတ်ကပ်ကိုးကွယ်တယ်ဆိုတာဟာတရားကိုသိအောင်ကြိုးစားခြင်းသာဖြစ်တယ်လို့ဓမ္မအသိဉာဏ်ရအောင်ကြိုးစားအထောက်အခုလည်းပဲဒီသုတ်တာသင်္ဃာတိကဏ္ဍသုတ်လို့ခေါ်တယ်ခုဒီကနေ့တရားဝေးတရားနဲ့ဝေးလို့ရှိဖះနဲ့လည်းဝေးမယ်တရားမမြင်ရင်ဖះကိုလည်းမြင်မှာမဟုတ်တရားမတွေ့ဖះကိုလည်းတွေ့မှာမဟုတ်ဖះမရှိတော့လေတရားသိလို့ရှိဖះရှိတာနဲ့အတူတူပဲလို့သူဆိုတယ်အဲ့တော့မြတ်စွာဘုရားမရှိတော့ဘူးနှစ်ပေါင်းခုနကပြောသွားတယ်နှစ်ပေါင်း2560ပြည့်ဆိုတာဘုရားပြိဋိဘံဆံသွားတဲ့နှစ်ကိုတွေ့ထားတာနှစ်ပေါင်း2560ရှိသွားပြီမြတ်စွာဘုရားပြိဋိဘံဆံသွားတာလူလို့ဆိုရင်ကွယ်လွန်အိဋ္ဌရောက်သွားပေါ့ပြောမှာမြတ်စွာဘုရားမရှိတော့တာနှစ်ပေါင်း2560ရှိသို့သောမြတ်စွာဘုရားဟောတဲ့အဆုံးအမတွေရှိနေသေးတယ်ဗျမြတ်စွာဘုရားတက်ရှိထင်ရှားရှိနေတယ်လို့ပဲဘုရားကိုယ်တိုင်ကငါဟောတဲ့တရားငါဆုံးမခဲ့တဲ့စကားတွေဟာငါမရှိတဲ့နောက်မင်းတို့ရဲ့ဆရာပဲလို့ဓမ္မကိုဆရာအရာထားဖြစ်ခဲ့တာဖြစ်တာပေါ့ဒါကြောင့်မို့တရားသိလို့ရှိရင်ဘုရားရှိနေလို့ပဲလို့ဒီလိုပြောတရားရှိနေတယ်များဘုရားရှိတယ်တရားသိလို့ရှိရင်ဘုရားကိုသိတာပဲဖြစ်တယ်တရားမြင်လို့ရှိရင်လည်းဘုရားကိုမြင်မှာပဲဖြစ်တယ်တရားနဲ့နီးလို့ရှိရင်ဘုရားနဲ့နီးတယ်လို့ပဲပြောရမယ်အေးဒါကြောင့်ဒီသုတ်တံမှာမြတ်စွာဘုရားဒီအယူဆ concept ကိုဟောပြောတာဖြစ်တယ်ဒီအယူဆတရားကိုတရားရည်နားလည်အောင်ကြိုးစီပွားလိုလားတဲ့အနေနဲ့ဟောဒီသံဃာတိကဏ္ဍသုတ်ဟောတယ်သင်္ဃာတိကဏ္ဍဆိုတာသင်္ကန်းဆုံးလို့ထိပဲရမြတ်စွာဘုရားရဲ့သင်္ကန်းအဆုံးသင်္ကန်းအစသင်္ကန်းထောက်
င်္ကာတိဆိုတာသင်္ကန်းကဏ္ဍဆိုတာအစွန်းသင်္ကန်းစားလေးသင်္ကန်းအစွန်းလေးဆွဲကြိုက်ထားမြတ်စွာဘုရားကယဟန်တွေကိုတတိပေးတဲ့အနေနဲ့ဟောတယ်ငါရဲ့သင်္ကန်းစားလေးကိုကင်ပြီးတော့ငါနောက်ကတခါခေါက်လိုက်နေတယ်တရားနဲ့ဝေးရင်ငါနဲ့ဝေးတယ်ဆိုသူတို့ဟောတာနော်ငါသင်္ကန်းစားကိုကင်ပြီးတော့နောက်ကတခါခေါက်လိုက်ဘယ်လိုပဲလိုက်နေနေသူဟာငါနဲ့ဝေးနေမှာပဲသူဆိုလို့ဘာကြောင့်လဲဆိုရင်တရားမှမသိတာအဲ့တော့ရှင်းရှင်းပြောမယ်ဆိုလို့ရှိရင်တော့ရှင်းရှင်းလေးနားလည်အောင်စဉ်းစားကြည့်မြန်မာနိုင်ငံမှာစေတီကထိုးတွေဘုရားရုပ်ပွားလို့ရှိတယ်လူတွေကသာဘုရားလို့သိတယ်စေတီကထိုးလို့သိမြန်မာနိုင်ငံမှာခွေးလေးရလဲပေါ်တယ်ဘုရားရုပ်ဘုရားကျမ်းမှာအိတ်နေတဲ့ကောင်းတယ်ဘယ်လိုလုပ်ပြီးတော့ဘုရားဆိုတာသိမှာတော့ဘုရားနာမှာအိတ်ပြီးစားနေတဲ့တိရစ္ဆာန်တွေရှိတယ်ကြီးကန်တွေရှိတယ်ခိုးတွေရှိတယ်ရွှေဘုံဘုရားမှာဆိုနော်ဘုရားမို့လဲနားတာအဲ့ကြီးတွေခိုးတွေဘုလုံးခဲ့တဲ့နည်းနည်းလောက်ကလကတောင်နားသွားတယ်လင်းတာတောင်နားသွားဟိုဥယျာဉ်တော့ကြားပလိုက်တာရွှေဘုံဘုရားမှာကြားတတ်တယ်ဆိုသို့တော့ဘုရားလို့သိလားမသိဘူးအဲ့တော့ဘယ်လိုပဲနီးနီးသူတို့ဘုရားကိုဘုရားလို့မသိတာဆိုကြတဲ့ဘုရားနဲ့အဝေးကြီးဖြစ်သွားပြီပေါ့အဲ့တော့သိမှုဘလောက်အရေးကြီးတယ်ဆိုစဉ်းစားကြည့်ဘုရားနဲ့နေတိုင်းသိရမယ်ဆိုရင်ကြီးရီကိုယ်တွေဘုရားပေါ်နားနေဘုရားသိနေမှာပေါ့မသိဘူးဘုရားနဲ့ဝေးတယ်အဲ့တော့တရားသိမှဘုရားသိတယ်ဆိုတဲ့အဓိပ္ပာယ်ဟာအလုံးကိုအဓိပ္ပာယ်မှန်ကန်တဲ့အဓိပ္ပာယ်ဖြစ်တယ်အဲ့ဒီမှန်ကန်တဲ့လမ်းကြောင်းအယူဆ concept ကိုမိမိတို့ကိုယ်တိုင်ဆင်ញင်သုံးသပ်ကြည့်တတ်ဖို့လိုတယ်အဲ့ဒီလိုဆင်ញင်သုံးသပ်မှုမပြုဘူးဆိုရင်အနှစ်သာရကိုရမှာမဟုတ်ဘူးဒါကိုမြတ်စွာဘုရားဟောတာရန်တို့တဲ့ငါဘုရားရဲ့သင်္ကန်းစာလေးကိုဆွဲပြီးငါနဲ့တခေါက်ခေါက်လိုက်နေပြီပဲလို့ငါဟာမင်းတို့နဲ့အကယ်၍သာမင်းတို့စိတ်တော်ဓာတ်တွေမပညာဘူးတရားဓမ္မမသိဘူးဆိုရင်မင်းတို့နဲ့ငါနဲ့အဝေးချီမင်းတို့ကလည်းငါနဲ့ဝေးမှာပဲငါကလည်းမင်းတို့နဲ့ဝေးမှာပဲဒီလိုဟောတာအလုံးကိုလေးနဲ့တည်းလက်တွေ့ကြတယ်သူဆိုလို့အတူပဲနေခြင်းနေအောင်လူတယောက်လူတူတယောက်အတူပဲနေတယောက်နဲ့တယောက်မေတ္တာမကူးဆက်ဘူးဆိုလို့ရှိရင်ဝေးနိုင်တယ်တူတူပဲနော်လူတွေကဝေးနေကြမေတ္တာရှိလို့ရှိရင်နေတာပဲဘလောက်ပဲဝေးဝေးအမုန်းနဲ့နေတဲ့လူတွေဟာတုံးနဲ့တူဝေးနေတာပဲဖြစ်တယ်။ဘာဖြစ်ဆိုပြဒီသုဒ္ဓမှာလူတွေနားလဲအောင်ညာနဲ့နားလဲအောင်ရှင်းရှင်းလေးဟောတာ။ဘာဘုရားရဲ့သင်္ကန်းစာဆွဲပြီးနောက်ကတကောက်ကောက်လိုက်နေအောင်တရားဓမ္မကိုချင်းချန်ကြုတ်ကိုအထောက်မှုမရှိဘူးစိတ်နေသဘောထားတွေကမကောင်းဘူးဆိုရင်မင်းတို့ကငါနဲ့အဝေးချီငါလည်းမင်းတို့နဲ့အဝေးချီတုံးနဲ့တူမသိသလိုတရိစ္ဆာန်တွေဟာစေတီပထိုးချမှာအိတ်စားနေတော့လေဖျားဆိုတဲ့အသိမရှိသလိုပဲအမှန်လူသားတွေကလည်းပဲတရားကိုမသိဘူးဆိုလို့ရှိရင်ဖျားဆိုတာလည်းအဝေးကြီးပဲလို့ဒီလိုဟောတာဒီလိုဟောတာအဲ့ဒါရဲ့အပြန်ဟောလိုက်တဲ့အခါကျဘယ်လိုဟောတော့ဆိုငါနဲ့ယူဆနာတရားဝေးချင်ဝေးပါစေငါနေတဲ့နေရာနဲ့မင်းတို့နေတဲ့နေရာယူဆနာတရားမကဝေးချင်ဝေးပါဒီယူဆနာကိုရှင်းမိုင်နှုံးနဲ့တွေ့ကြည့်အဝေးကြီးဟုတ်လားရေမြေချားတဲ့နေရာပဲဖြစ်ပါစေအဲ့ဒါတော့ဘလောက်ပဲဝေးနေနေတရားကိုသိပြီဆိုရင်မင်းတို့နဲ့ငါနဲ့ဟာအနည်းလေးပဲအတူနေတယ်ဆိုဒီပဲရဆိုပြီးမြတ်စွာဘုရားဘာကြောင့်မှဒီလိုပြောရလို့ဆိုဓမ္မံပတ္တံတောမံပတ္တတိတရားမြင်မှငါ့ကိုမြင်တာဓမ္မံအပတ္တံတောနမံပတ္တတိငါ့ကိုမြင်မှာမဟုတ်ဘူးတရားမမြင်ငါ့ကိုမမြင်တာနဲ့တူတူပဲတရားကိုမြင်မှငါ့ကိုမြင်တယ်လို့ဒီ
ဒီသုတ်တံမှာဒီလိုရှင်းရှင်းလေးဟောထားတာအလွန်လေးနဲ့တည်းမှန်ကန်တယ်ဘုန်းကြီးတို့တွေဘာလုပ်ရမလဲဆိုတာမိမောင်းထုတ်ပြတာဘုရားဘာသာဝင်တွေဘာလိုက်နိုင်ရမလဲဆိုတော့မိမောင်းထုတ်ပြအဲ့ဒီပဲမြတ်စွာဘုရားပြောတယ်စိတ်နေသဘောထားတွေဘုရားနဲ့ဝေးမဲ့တရားနဲ့ဝေးတဲ့စိတ်နေသဘောထားတွေနဲ့တရားနဲ့နီးတဲ့စိတ်နေသဘောထားတွေဘယ်လိုလုပ်ဆိုတာမြတ်စွာဘုရားရှင်းပြတယ်နော်ဓမ္မတိကပါတော့ဆိုအေးငါသင်္ကန်းစားကိုဆွဲလိုက်နေပြီမဲ့သူ့စိတ်နေသဘောထားတွေကဘယ်လိုရှိလဲအဘိဓါလူလောဘတာရှိတယ်နော်လောဘကြီးတယ်လောဘကြီးတယ်ဆိုတာတွေ့တမှုတွေအားကြီးတယ်လိုချင်မှုတွေများတယ်ဘိဓါလူလောဘဖြစ်တယ်ကိုပြောတာမဟုတ်ဒုစရိုက်တဲ့အဘိဓါကိုပြောတာမဟုတ်ဒီနေရာအဘိဓါလူဆိုဒီနေရာမှာလူဆိုအာလူဆိုတဲ့တေပဲတရာဇန်ဆိုတာများတယ်ဆိုတဲ့အဖြစ်ပဲရတယ်အဘိဓါဆိုတာအာယုန်တစ်ခုပေါ်မှာကြာစီစိတ်ကူးပြီးလိုချင်တဲ့စိတ်တွေလောဘတွေတွေ့တာမှုတွေဖြစ်တာကိုအဘိဓါလို့ခေါ်တယ်ဒီနေရာမှာသူများစိတ်တွေကိုကိုယ်စိတ်တွေသူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်ခြင်းတဲ့လောဘမျိုးကိုလည်းအဘိဓါလို့ခေါ်တယ်အဲ့ဒါဒုစရိုက်အခုကတော့လိုချင်မျက်စိလောဘကြီးတဲ့လောဘများတဲ့ပုဂ္ဂိုလ်တွေကိုအဘိဓါလို့ဘုရားနာနေတော်လည်းပဲဘိဓါလို့လောဘတွေများနေမယ်ကာမေတုတိဋ္ဌတာရာဟောမျက်စိကမြင်ရတဲ့နှစ်သက်စရာအာယုန်တွေကာမလို့ခေါ်တယ်ကာမဆိုတာလူချင်းစရာအာယုန်စဉ်းစားကြည့်ဒီလောကမှာလူချင်းစရာအာယုန်တွေကိုပဲရှားနေကြတာမဟုတ်လားလူတိုင်းကဘာရှားနေတော့ပြောကောပြောလိုက်ပဲငွေရှားတယ်လို့ပြောဝေးရှားရဲဆိုတဲ့လူချင်းစရာအာယုံရှားတာပဲနော်ဝေးရတော့ဘာလုပ်လဲအေးမျက်စိတွေကလှတယ်ပါတယ်အစင်အာယုံတွေရဖို့နားကตาရတဲ့အတန်တွေနားထောင်ဖို့နှာခေါင်းကမွေးကြိုင်တဲ့အနံ့တွေနမ်းချူရဖို့လျှာကကောင်းတဲ့အရာတွေခံစားရဖို့ခန္ဓာကိုယ်ကထိတွေ့နိုင်ဖို့ဒါတွေပဲရှာကောင်းကောင်းဆိုတာစဉ်းစားလဲရှာအာယုန်နဲ့ခံစားလို့ရှင်းတတ်စရာသဘောတရားတွေကိုကာမလို့ခေါ်တယ်။ဒါကြောင့်လူချင်းစရာတွေကိုကာမလူချင်းစရာတွေဆိုတာမျက်စိနဲ့ကြည့်ပြီးလိုချင်တာရှိတယ်၊နားနဲ့နားထောင်ပြီးလိုချင်တာရှိတယ်၊နှာခေါင်းနဲ့နမ်းရှုပြီးလိုချင်တာရှိတယ်၊လျှာနဲ့လျက်ပြီးလိုချင်တာရှိတယ်၊ခန္ဓာကိုယ်နဲ့ထိပြီးလိုချင်တာရှိတယ်။ဒါနဲ့ပြောမှလိုချင်မှုဆိုတာကုန်ပါပစ္စည်းတွေနဲ့ပြောလို့မကုန်ဘူးနော်အိမ်လိုချင်တယ်တိုက်လိုချင်တယ်ကားလိုချင်တယ်ဘာလိုချင်တယ်ညာလိုချင်တာတွေအများကြီးပဲကုန်ဆုံးစရာအကြောင်းမရှိနော်အဲ့တော့အမျိုးစုံလိုချင်နေကြမှာအဲ့ဒီလိုချင်စရာအာယုတွေပေါ်မှာတိဋ္ဌတာရာကိုအလုံးကိုဆွဆွလန်းလန်းနှစ်သက်တွေ့တာမှုတွေနဲ့ပြည့်နေပြီဆိုလို့ရှိရင်တော့အဲ့ဒီပုဂ္ဂိုလ်အဲ့ဒီစိတ်နေသဘောထားရှိတဲ့ပုဂ္ဂိုလ်ဒီငါသင်္ကန်းစားကိုဆွဲကင်ပြီးနောက်ကနေတကောက်ကောက်လိုက်တော့လေငါနဲ့ဝေးနေတဲ့လူတွေဖြစ်တယ်။ဘာလို့လဲဆိုမြတ်စွာဘုရားကဟောတယ်လေမင်းလောဘမကြည့်ရဘူးလောဘကိုချုံနေရမယ်လူချင်းမျက်စိတွေမထားရဘူးကာမဂုဏ်အာယုန်တွေပေါ်မှာတွေ့တာမှုတွေမကြည့်ရဘူးဖယ်ရှားနိုင်ဖို့ကြိုးစားရမယ်ဆိုတဲ့အဆုံးအမနဲ့သူဖြစ်နေတဲ့နေရာတလဲစီဖြစ်ဆရာဝန်ကနေပြီးတော့အေးမိဘယောဂဖြစ်နေဒီစားစာမတည့်ဘူးဆိုတာအဲ့ဒါပဲကြိုက်နေအဲ့ဒါပဲစားနေတယ်ဆိုရင်ဆရာဝန်စကားနားထောင်ဖို့ဆိုလို့ရှိရင်အဲ့ဒီဝေဒနာရှင်ယောဂရှင်ကရောမယောဂပြောရှိတယ်လေမြန်မာပြည်မှာနေမယ်ကိုပတ်ဝန်းကျင်မှာပဲရှိနေတယ်ဝါအောင်စားပြီးဆေးတောက်မယ်ဆိုတဲ့လူတွေရှိတယ်ကြိုက်တာစားပြီးဆေးတောက်မယ်ဒါတွေမကဘူးပြင်းထန်လာတဲ့အခါဝါစားပြီးသေးမယ်ဒီလိုတောင်လောက်ချင်နေတဲ့လူတွေနော်လျှော့တော့မလျှော့ဘူးလုံးဝမလျှော့ဘူးလျှော့ရမယ်ဟာမလျှော့ဘူးမလျှော့အောင်အဆုံးထိပြောလိုက်တယ်ပဲသူကဝါစားသေးမယ်အဲ့ဒါလို့အဲ့ဒါတိဋ္ဌတာနာခေါ်လို့ခေါ်တယ်
ကိုလောဘကိုမထိမ့်သိမ့်နိုင်တာသဘောပါမထိမ့်သိမ့်နိုင်တဲ့အတွက်ကြောင့်ဒီလေးမြန်မာနိုင်ငံမှာဗမာပြည်ရဲ့အစားအစာတွေမကဘူးကမ္ဘာအစားအစာတွေရောပါရောအကုန်လုံးသွင်းလို့ကိုမလောင်းနိုင်ဘူးစားလို့ကိုမလောင်းနိုင်ဘူးနော်စားလို့ကိုမလောင်းဘာကြောင့်လို့ဆိုလို့ရှိရင်အစားစားတာကိုလူတွေကကြိုက်လို့စားတာဖြစ်နေတကယ်ကတော့မြတ်စွာဘုရားဆုံးပါတယ်ကြိုက်လို့စားတာမဖြစ်စေတာဘူးခန္ဓာကိုယ်ကျမ်းမာပြီးတည်ထမ်းဖို့အသက်ရှင်လို့စားတာပဲဖြစ်ရစဉ်းစားကြည့်လိုက်နော်အိမ်မှာဟင်းမကောင်းတဲ့နေ့ကိုစဉ်းစားကြည့်စဉ်းစားကြည့်အဲ့ဒီမှာအတွေးလေးပြင်လိုက်ငါကြိုက်တာတစ်ခွက်မှမပါဘူးပြင်သွားဝယ်စားမယ်လို့မတွေးနဲ့နော်ကြိုက်ကြိုက်မကြိုက်ကြိုက်ဒါစားလို့ရှင်လည်းငါအသက်ရှင်နိုင်တယ်အသက်ရှင်ဖို့ပဲစားတာကြိုက်ဖို့စားတာမဟုတ်ဘူးအသက်ရှင်ဖို့စားဆေးတောက်တာဟာယောဂပြတ်ဖို့တောက်တာကြိုက်လို့တောက်တာမဟုတ်ဆေးကခြုံလို့တောက်တာမဟုတ်ဘူးခိုင်းရင်လည်းတောက်အောင်မင်းနိုင်ရင်လည်းတောက်အောင်နော်ဘုန်းကြီးတို့တခါတော့ဆရာတွေကပနိစလင်မထိုးကြတော့ပနိစလင်ဆေးပြားတိုက်တယ်။နေ့ရက်သုံးရက်တောက်လိုက်တဲ့အခါကျတော့အဲ့ဒီအနံ့ကြီးကနှာခေါင်းကိုလွှမ်းမိုးထားတယ်။ဘာစားလိုက်အဲ့ဒီအနံ့ကြီးဘာစားလိုက်အဲ့ဒီအနံ့ကြီးဆိုအတော်နဲ့ကိုအစာစားလို့မရတဲ့အနေအထားမျိုးဖြစ်တယ်။ငယ်တော့ဆေးတက်ဖူးတယ်တက်တဲ့အခါမှာဆရာဝန်ကမေ့ပြီးတစ်လလောက်တက်ထရာဆိုင်ကလင်ကြီးអွန်ထားတယ်နော်မေ့တယ်ကဲကံကောင်းလို့တေးစရာကောင်းတာပေါ့ဘာလို့မေ့ရကိုပေးထားတဲ့ဆေးကိုဟုတ်လားဘယ်နည်းပဲတောက်ဆိုတာမဟုတ်ဘူးပေးထားတာပေးတော့အချိုးကျနေစဉ်ပေးနေစဉ်တောက်တစ်လလောက်တောက်တော့လွန်ကျွန်းနေဖြစ်လာဘာဖြစ်3 နှစ်လောက်တက်ထရာဆိုင်ကလင်နှာခေါင်းနဲ့ထွက်တော့စပယ်ပန်းတွေမနှက်မမွေးတော့3 နှစ်စပယ်ပန်းနန်းကြီးတက်ထဆိုင်ကလေးနဲ့ငကြော်လေးပြမွေးမလားလို့ပူပူနွေးနွေးကြော်ထားတက်ထဆိုင်ကလေးဆုံးပူပူလေးကိုအနံ့လေးရထွက်လာတက်ထဆိုင်ကလေးပယုတ်စီနတ်ရှူကြည့်တယ်တက်ထဆိုင်ကလေးတကဘာလုံးတက်ထဆိုင်ကလေးဖြစ်သွားတယ်အဲ့ဒါကိုယ်တိုင်ခံစားရဘူးလို့ပြောပြနော်အဲ့ဒါလိုပဲလောကကြီးဟာဒီလိုပဲလွှမ်းမိုးနေတတ်တယ်ပေါ့။ညာအေးဒါကြောင့်မို့ဒီမှာရသော်ဗျာဒီလောဘကိုချိုးနေရမယ်လို့ဆုံးမဩဝါဒပေးထားတာမချိုးနိုင်မယ်နဲ့ကာမေတုတိဋ္ဌာတာရာကိုလောဘတွေကြီးတယ်ကာမဂုဏ်အာယုန်တွေမှာဒီပြင်းထန်တဲ့တွေ့တာမှုတွေတတ်မဲ့မှုတွေနဲ့ပြင်းထန်နေမယ်ဆိုရင်ငါဘုရားဆုံးမဓမ္မကိုမမြင်သေးအတွက်ကြောင့်သူဟာငါနဲ့ဝေးတယ်လို့သူပြောတယ်။ဟောနောက်တစ်ခုကတော့ဘာလို့ဆိုလို့ရှိရင်ဗျာပန္နစိတ်တော်ရင်ထဲမှာအမုန်းတွေကိတ်အောင်နေလူတယောက်ကိုယ့်ကိုယ်လည်းစဉ်းစားကြည့်တယ်ခိုလူပေါ်မကျေနပ်ဒီလူပေါ်မကျေနပ်နော်ထစ်ကနေရှိဆိုဒေါသမကျေနပ်တာဘာလေးပြောလိုက်မကျေနပ်တာအဲ့ဒါဗျာပန္နစိတ်တော်လို့ခေါ်တယ်နော်ကျေနပ်တာလည်းခုမှမရှိဘူးအမေကပြောလိုက်လေနှုတ်ခမ်းဆုသွားအဖေကပြောလိုက်လေနှုတ်ခမ်းဆုသွားမကျေနပ်ဘူးဘာမှလာမပြောနဲ့ဆိုပုံစံသူ့ကြိုက်မဟုတ်တာမှန်သမျှအကုန်လုံးရင်ထဲနှလုံးထဲကခါခါတီးတီးဆန့်ကျင်တဲ့စိတ်တွေမွေးဖြာပန္နစိတ်ဓာတ်လို့ခေါ်တယ်။ဟုတ်ပြန်နေတဲ့စိတ်ဓာတ်နော်ကျဉ်းဝမ်းသာတဲ့စိတ်ဓာတ်မဟုတ်ဘူးဆန့်ကျင်နေတဲ့စိတ်ပျက်စီးနေတဲ့စိတ်ဓာတ်ဒေါသနဲ့ရင်ထဲနှလုံးထဲမှာအမုန်းကြီးလွှမ်းနေတဲ့စိတ်ဓာတ်ရှိပြီ။ဖြာပန္နစိတ်တော်ပဋုဋ္ဌမနသင်္ကပ္ပောဒေါသနဲ့မနသင်္ကပ္ပစာတွေးတယ်ကြံ့တယ်ငါပေါ်မှာလာပြီးချုပ်ချဲတယ်မချစ်နိုင်ဘူးမနေဘူးဒီတဲ့ပြင်းထန်လို့ရှိရင်အသေးအောင်လုပ်ပဲထီအောင်ဖြစ်လာပဋုဋ္ဌမနသင်္ကပ္ပပျက်စီးတော့စိတ်တွေအတွေးတွေဆိုးဝါးတဲ့အတွေးတွေဖြစ်လာတယ်စိတ်တွေဟာ
ammonia is Ramomu Kantare. Ammonia go Chekane at Duia, Dudia Dachin, Chachin and City. Chachin, Nechin and City, the Ramobio Navy. Oh, yes, more me. Do Boma Meta Tayame, Josibo Lulana say Tame, Dikanayame, Queloyame, sorry. Di is so much the Adin and Wigwa below. Tuga, Amodia is in wet. By Tapi. The Fedaya, just see low Muru, just see Muru, Bido just. Any Bokuha, Tamago, Mamina Chidoja, yes, of Yane, we look to the no? We be Yane, cut me your need on it, we did to go. Be saying the water, but Piana was in Piana, we need. Ammonia, you let come at how Tikane, Quino de Mipit. But you want my picture, and you did it how say, Piana belong way. That's how the eye so much would like now. Tomorrow, me and you chill, Piano, do it to do it, content. Piana, Maway, the jump Piana, Maway, they are Mienu, Piano, Mienu, without Chitable to the soul. Say the water, Madame, ye cheated. Whatever that we need, somewhere. So don't move somewhere, no? Continue go where somewhere, hope. Yes, I am. They are the man, second on the long time. I go to show more good, no harvest, or Jarapit. I don't now the Kura Baros. Motatati, Atam Sano. Bekesamasu made Kaunelo de Logo made mindfulness machine. Motat the deeds, maybe out needed the deed, maybe out. The deed lellos, get down church. Now they kind looks on. Alama, Bayaguma, I am suicide machine. Atam Sana, Senor Liane came. The delay came at Senor Liane came at. Yes, I am a little horror. The deed comes in yard. Member mindfulness. The Dishia may, Tanzania, Kenya, Senior, comprehensions and knowledge. Mindfulness fear. Kadekima, whatever the Mahote Bukurito, mindfulness tamu tibiro, business allowed madama, mindfulness lokanya. Johnny say only long anguinema. Tell you only live at the legion and the Kuru yoga agenda for mindfulness, love bidoma, low quingo, winyale. Vajon, two child. And of Yasovia, the other, China Jimmy, Jumashida, Ho, the Jaha, Sai, Chumabe, Bedusasa. Yasovia, Hojane, mindfulness, go, Bedu low, Tamoshi, Jushi. Edward, whatever that way, Mahofu, Pianiano, whatever that morning, Mahoy, Jobi, one Hofu, Mashiru, Bedu low, she do the water. Yasovia, the other. But do we say, ye never say in Yama, and Sema, he never say to Yade, ya, ye never. Sanctions in Jamaluya. To do so, the jam to Sansa Chumabe. No? To do so, Ejamo, Motat the tea at the no. The tea, London, a combat will know I'm doing a sober machine. Senor Liane came in. Yes, of Yaga. Edilu. The D came maybe, Senor Liane came in a Pocuria. Nane Wide. Padiane Widow. The D comes in Yansule. No. Say Saimu. Senor Liane Shimune. Mashidi Drajam. Aviane Wide to Hora. The Nita was in that she was saying, I need I never love we need it. I don't know. The Dita Senya Suretiago to a letter Chendona Chetocha. Not Chendone, not so much time to line a Chendone. Not so much kind of Chendone, not and needed to do so. Tiago, Tea, Mago Tea, and then to the way to Yasoya, to the hall.
နောက်တစ်ခုကိုကြည့်လိုက်မယ်ဆိုလို့ရှိရင်ဘာလို့အတ္တမဟိတောဝိပန္ဒစိတ်တော်ပကတိတ္တိယောအတ္တမဟိတစာလူတွေရဲ့စိတ်ခဏမငြိမ်ခဏမငြိမ်တမာရီမရှိဘူး concentration မလုပ်နိုင်ခဏမငြိမ်တာသူကသူမငြိမ်တာလားလို့ဆိုဟုတ်စိတ်ကိုစူးစီးနိုင်စွာမရှိသည့်အတွက်ကြောင့်ထိုပုဂ္ဂိုလ်ရဲ့စိတ်ဟာလွင့်ပြန်နေသည့်အတွက်ကြောင့်အသိဉာဏ်တွေကလည်းပဲခေါင်းမာလာလွင့်ပြန်နေတဲ့ပုဂ္ဂိုလ်ဟာစိတ်တည်ငြိမ်မှုမရတဲ့ပုဂ္ဂိုလ်ရဲ့အမြင်တစ်ခုဟာမှားယွင်းနေတယ်မြဲတယ်မှားယွင်းနေမှာဖြစ်တယ်ဒါကြောင့်တမာရီလောက်ပြီးတော့စိတ်ကိုစူးစီးကြတယ် focus ဖြစ်အောင်လုပ်ရတခုကိုအာယုံစူးစိုက်ပြီးတော့ချစ်တဲ့ဒုက္ခအထောက်အမှာဖြစ်တယ်တမာဟိတောယထာဝတံဇာနာတိပတ္တိတကယ်ကိုစိတ်တည်ငြိမ်ပြီးအာယုံစူးစိုက်နိုင်မှအမှန်ကန်ဆိုတာသိတယ်မြင်တယ်ဒီပြာမပြောနဲ့လေအရာတစ်ခုပဲကြည့်စူးစိုက်ကြည့်မှပုံမင်းတာအဲ့ဘယ်ချိန်ကျတော့စူးစိုက်တတ်တော့ဆိုရင်စူပါမားကတ်တွေတော့သွားပြီးတော့ပစ္စည်းရှာနော်ပစ္စည်းရှာတဲ့အခါကိုကြိုက်တဲ့အထည်လေးအဆင့်လေးတွေ့ကြည့်တယ်ဘယ်နှမ်းမီးလောက်မပါတော့ဘယ်နှမ်းအစုံလေးပါတော့ချိုရိုးချောင်းလေးကဘယ်နှမ်းလွတ်နေတော့သေးစိတ်သေးချာချာဆက်ကြည့်ကိုယ့်ရဲ့ခန္ဓာကိုယ်ကိုယ့်ရဲ့စိတ်တွေသဘောထားတွေကိုအဲ့လိုများချက်ကလုံးနိုင်မယ်ဆိုရင်တော့မကြခင်မဲ့သောတာပန်တို့သကရာဂံတို့အနာဂံတို့ဖြစ်ကြမှာသိချာနော်အဲ့ဒါစိတ်ကိုအာရုံစိုက်ပြီးတော့ focus လုပ်လိုက်တဲ့အခါအပြစ်ရှင်ရင်လည်းတွေ့လာတယ်ပြစ်မရှိရင်လည်းကောင်းတယ်ဆိုတာတွေ့လာအဲ့ဒါလိုပဲတမဟိတဆိုတာစိတ်ကိုစွတ်စီးပြီးတော့ကြည့်ပြီးဆိုတော့မှမကောင်းတာဆိုရင်မကောင်းတာမတွေ့တယ်ကောင်းတာဆိုရင်ကောင်းတယ်ဆိုတွေ့တယ်အဲ့ဒါလို့တွေ့လာခြင်းဟာအမှန်တွေ့ခြင်းပဲဖြစ်တယ်ပေါ့အေးစိတ်ကိုစူးစီးနိုင်ခြင်းမရှိလို့စိတ်တွေဟာပြန့်လွင့်နေတဲ့ဆိုတဲ့ပုဂ္ဂိုလ်တယောက်ဟာဘယ်အရာကိုမှစူးစီးနိုင်စွမ်းမရှိသည့်အတွက်ကြောင့်အမှန်သိမှုနဲ့ဝေးကွာနေတယ်အဲ့ဒီအမှန်သိမှုမရှိတဲ့စိတ်တွေသဘောထားတွေရှိတဲ့ပုဂ္ဂိုလ်တယောက်ဟာမြတ်စွာဘုရားအနာမှာနေတော်လည်းပဲနော်ဘုရားကျိုးဘုရားကြားကတိရစ္ဆာန်တစ်ကောင်လိုပဲဘုရားကိုမတွေ့သလိုပဲအဲ့ဒီလိုစိတ်တွေသဘောထားတွေရှိနေတဲ့ပုဂ္ဂိုလ်တယောက်ဟာဘုရားကိုဘယ်တော့မှတွေ့မှာမဟုတ်ဘူးတရားမတွေ့သည့်အတွက်ကြောင့်ဘုရားမတွေ့ဘူးဒီသုတ္တမှာဒီလိုခေါ်တာမြတ်စွာဘုရားအဲ့တော့အကောင်းတဲ့ဆိုနှစ်ခုတွဲပြီးတော့ဟောအများကြီးမြတ်စွာဘုရားမဟောပဲနဲ့ဒီအချက်၄ချက်ကိုပဲအဓိကထားဟောတယ်နော်မင်းလောဘကြီးနေရင်အမုန်းတရားတွေကြီးထွားနေတယ်ဆိုရင်တတိတွေမဲ့ပြီးတော့ဆင်ញတုံတရားမရှိဘူးဆိုရင်စိတ်တည်ငြိမ်မှုမရှိဘူးဆိုရင်မင်းတရားကိုမတွေ့သည့်အတွက်ကြောင့်ငါလည်းဝေးပါပဲတရားနဲ့မင်းဝေးနေတယ်ဟောတရားနဲ့မဝေးဘူးဆိုလောဘကိုချုံနေတယ်အမုန်းတရားတွေကင်းစင်အောင်မေတ္တာနဲ့ထိမ့်သိမ်းဆောက်ရှောက်တယ်နော်တတိရှိတယ်ဆင်ញတုံတရားရှိတယ်စိတ်တည်ငြိမ်မှုတွေရှိတယ်ဆိုဟောသူဟာတရားနဲ့ရှိသည့်အတွက်ကြောင့်တရားနဲ့တွေ့သည့်အတွက်ကြောင့်ငါဘုရားကိုတွေ့တာနဲ့တူတူပဲအဲ့တော့မြတ်စွာဘုရားဘာကြောင့်ငါဒီလိုပြောသလဲဆိုတာကသောအာရကံမရှံနော်အဟိစတတ္တသူဟာငါကဝေးတယ်ငါကလည်းသူကဝေးတယ်သူနဲ့ငါအဝေးကြီးလို့ဒီလိုပြောတယ်တရားမရှိဘူးဆိုရင်သူနဲ့ငါအဝေးကြီးအကယ်၍တရားရှိမယ်ဆိုလို့ရှိရင်သောတဏ္ဍကိတဏ္ဍိကေဝမယသူဟာငါနဲ့အနီးလေးမှာနေတယ်ငါလည်းပဲသူနဲ့အနီးလေးမှာဘာကြောင့်လို့ပြောတော့ဆိုဓမ္မသောနတ္တတိတရားမရှိဘူးဆိုရင်သူဓမ္မကိုသူမမြင်ဘူးဒါကြောင့်ငါ့ကိုမမြင်ဘူးဓမ္မမမြင်သမျှငါ့ကိုမမြင်ဘူးဓမ္မမတွေ့သမျှငါ့ကိုမတွေ့ဘူးဒီလိုမြတ်စွာဘုရားရှင်းရှင်းလင်းလင်းလူတိုင်းနားတဲ့အောင်ဒီသုတ်တံမှာဟောကြားဆုံးမခဲ့တာဖြစ်တယ်ပေါ့ဒါဟာဒီတဲ့ရှင်းလင်းပြတ်သားတဲ့တရားဓမ္မဆိုတာရှိတာမဟုတ်ဘူးဒါကြောင့်မြတ်စွာဘုရား
Eddie David, who choked on that beetle. Now, so Kavyasakani, Hotara, she did. A new pando pick say up, Mahesosa, we cut that wow. I know about the Concord line we met with Loba Chide, Toda and Chide, so that book of you. Esa Luko and Esata. That's why we have my don't know the Jawya cut it and have you with you. A case of Yasovia, Jawya cut out you. Ludi Jano, Luci, the Jawya cut it. Lucian said, if you like Jawya cut, I'm going to Pilla. You get to hear this of Bodida, what they own at the Opida, she was so my name was on a Chilla. Jawya de cut nature. Jawya cut. Home Canada, say around. No. And look, Jawya cut a muted Chilla. Is a new core. Lupsha Jawya cut. There's a Yaga, Loshan Mobishu, Jawya Makabu, Duha Jawya de cut. Nebu data alepudo. Yasabiyama, sing along each and direct to the age. The book of age. Kajoto with that quarter. Yasabia, Amodia, again. Padu Poma, the Amodia Shidamo. Tugado, Amodia, Yanit. But that Yahweh Araga. A chili jimlo with the name Sizachi. Yasabia. The Yawya Kata Mashu, the Dua Yawya Kane, Yasovia, Alone Jiu, Dua Alore G, Yasovia, Dona Mashu, Dua Dona G, Yasovia, sing along each and Dua my agent, G, along win it home. Through Yasovia and two neha, long win it. Say the Warajana, but I'm waiting. No, the Venasa Duri, Patoin Sa Duri. Going in me with a way to so. No, we along the way there. Josa Dhamma Mapinaya. Abia, so we are to Mati or a book. Tamat Minya Pandito. Dinya de Sinare, Dinya Sido. Rehedowa Niwa Disa. Linying needed Chima. She had needed she I never see it to me. Live that was a yank. She been here. Money of shit. Need that little. And they so bad that so shall you cut it, the number she did book, sing along, each and be in the name of shit. And they so no, and they sat down. Yes, of the Loshamu. The Yawya Kamu Mashu, to Aleve, Tanane Yawya Kamu Mashu. Yes, of ya sing along each and Tule each and Akito with Akita. Yes, of ya Memomu Rimshu, Tule Memomu Mashu. Pata Yawen Satandiki, Blondie the Lay. Piaga de Yawya Makamu, Duale Yawya Makamu, Piaga de Yin and Duale Yin. The boy and two needed Jora, no? The boy, Madame Nisa, did so. Erlo Nisa Badi Gajo, Tibokuha, along go the away they needed so that the body ago, Shenlen be a hobiola, Pshetibo. Did the body adio, think I dick and hunter, think I'm songs of a tape in a horror, the Totama. Yes, I have Kulushin and hobiola Pshede. They are chicken, the Rosin play that too. The Bawadi Agent Sanjay Biro. I think the agent Sanjay did the Una do we want a Jamana Pit. Say the Warajent Tuni needed to pure the Luwe. The other one a winning Lucian Piana winning Mana Pite. The other one a Nima, Tayati Mana, Hayati, Piana needed to Suama Pite Surago, Saint Elonema, Mata Tajabi. Mimiro Kura, Dayane Mawe, Dayati, Josa, Atu, Nanya, Base, go to TV. Mita Boya, Tandawamya Swa, Deyan
qua chana javasi Tadwa Myaswa Piyan qua chana javasi Mitta yi chan Rongab chan Dinjan javasi Mitta yi chan Rongab chan Dinjan javasi Tashi Jamma Sichana Doya Sana Pivasi Tashi Jamma Sichana Doya Sana Pivasi Olanda Dukha Pingasa Vida Pone Yutingama Manodra Di Tavitam Pamayantu Dukhanaka Vida Pone Yutingama Supampo Amidada Huyam Yupawing Wilamini Yonyi Shayu Bonsoya Jinyo Tavitam Jume Oto Nozom Yazwa Tadwa Dui Manodra Divya Pshuse Echilindi Yesenji Jin Singalodi Hudo Ye Aiji Adrenai Dukha Veda Sintavara Imya Chita Daya Puelan Chana Dukha Dihudo Kubodara Javandodi Holanda Wanda Shunyu Womong Lulia Chinu Wejo Pupuenya Gondi Pshive Tuganaka li auli de yoshetin jam bididi hudo yananudi Pawayandu kong swapatwi Chana yuidi jamasi kumtati Shudhizwa